ဈေးကြီးတဲ့စားတောက်ဆိုင်တွေနဲ့အီတလီစစ်တွေချက်တဲ့အတိုင်းကာဘိုနာရာကိုကြက်ဥနဲ့ cheese နှစ်မျိုးပဲသုံးပြီးတော့ creamy texture ဖြစ်အောင်ကျမချက်တာအောင်မြင်သွားလို့လုံကြီးလေးလာမျှဝေပေးတာပါကြက်ဥ cheese pasta နဲ့စားငရုတ်ကောင်ဝက်သားကြက်တိုက်တာပဲလိုပါတယ်ရှင်ကျမကတော့ခွန်ချားလီမရှိတဲ့အတွက်ကြောင့်ဘေကွန်ကိုအစားထိုးပြီးတော့တုံးထားပါတယ်စားတောက်ဆိုင်အများစုကလည်းဘေကွန်ကိုအစားထိုးတုံးကြပါတယ်ရှင်အီတလီမှာလည်းတအိမ်နဲ့တအိမ်ကြက်ဥတုံးတဲ့အချိုးအစားကွဲကြပါတယ်ရှင်အနှစ်ကြိုက်တဲ့သူကအနှစ်များများလေးပို့ထည့်ကြပါတယ်ကျမကတော့ကြက်ဥတစ်လုံးလုံးတုံးထားပါတယ်ရှင်ကြက်ဥနဲ့ cheese အချိုးအစားအရောမှာတော့ခက်ပြစ်ပြစ်လေးရောပေးရပါမယ်ဒီလိုအနေထားမျိုးလေးဆိုလို့ရှိရင်ရပါပြီရှင်ဂွမ်ချာလီဆိုတာကတော့ဝက်ပါတာကိုကြက်တိုက်ထားတဲ့အသားဖြစ်ပါတယ်ရှင်ဘေကွန်ကတော့ဝက်ပောင်ကိုကြက်တိုက်ထားတာလားတုံးထပ်တာလားဆိုတာသိမယ်ဆိုလို့ရှိရင်ဖြေပေးပါအောင်နော်ကျမရဲ့ဘေကွန်ကထုတ်ထားတာနဲသွားတဲ့အတွက်ကြောင့်ခဲကန်းတွေကထပ်ပြီးတော့ထုတ်ရပါတယ်ဘေကွန်ကလေသူကအစီနဲ့တွဲနေတဲ့အမျိုးအစားဖြစ်တာကြောင့်အရေးပြောတာစောင့်စရာမလိုပဲခဲကန်းတွေကထုတ်တာနဲ့ဒီတိုင်းကကြီးလေးနဲ့ညှက်ဖြတ်လိုက်လို့ရပါတယ်ရှင်ကျမကတော့နှစ်ပွဲစာမောက်မောက်ချက်ပါတယ်စိုင်အနေထားနဲ့ဆိုလို့ရှိရင်တော့သုံးပွဲစာထွက်ပါတယ်ရှင်ဒဲအိုးထဲကိုဘာစီမမထည့်ပဲနဲ့မီအေးအေးနဲ့ဝတ်သားတွေကစီလေးထွက်လာအောင်ကြိုပေးရပါမယ်တစ်ချိန်တည်းမှာပါစတာပြုတ်ဖို့အတွက်ရေနွေးတည်ရပါမယ်ဝတ်သားတွေကဒီလိုမျိုးအစီလေးတွေထွက်လာပြီးတော့အရောင်လေးရဲလာပြီဆိုလို့ရှိရင်တော့မီးပိတ်ထားပါပါစတာပြုတ်ဖို့ရေနွေးစုရဲစားထည့်ပါမယ်လင်ကွင်းနီလို့ခေါ်တဲ့ပါစတာခောက်ဆွဲအပြားကိုကျမတုံးထားပါတယ်ရှင်အရင်နေ့ကကြံတဲ့ခောက်ဆွဲဆိုတော့တစ်ထုပ်လုံးတုံးထားတာမဟုတ်ပါဘူးနော်ခောက်ဆွဲချက်ခံကြီးပြီဆိုလို့ရှိရင်ဘေကွန်အိုးကိုမီးအပူပြန်ပေးပါမယ်အိုးအပူရှိန်နဲ့ခရင်ဖြစ်အောင်လုပ်ရမှာဖြစ်လို့ပါခရင်ဖြစ်ဖို့အဓိကတော့ချက်ကခောက်ဆွဲပြုတ်ရည်လို့ခေါ်တဲ့ပါစတာဝါတာပါဒဲအိုးကိုမီးဖို့ပေါ်ကချပြီးတော့ခောက်ဆွဲထည့်ပါမယ်ပါစတာဝါတာကိုအမြန်လေးထည့်ပေးပါပြီးလို့ရှိရင်တော့ကြက်ဥ cheese အရောကိုအပေါ်ကထည့်ပြီးတော့မှွေပါမယ်ကျမကတော့လက်မောင်းတောင်းအောင်တော်တော်လေးမှွေယူလိုက်ရပါတယ်ခက်မြန်မြန်နဲ့ခက်တွက်တွက်လေးမှွေမှတာကြက်ဥတွေကလုံးခဲမသွားမှာဖြစ်ပါရဲ့ရှင်အရင်တုန်းကကျမလုပ်တော့ဆိုရင်လက်မနိုင်တဲ့အတွက်ကြောင့်ကြက်ဥတွေကလုံးခဲပြီးတော့ကြက်ဥမှွေကြော်လိုပုံစံမျိုးဖြစ်သွားခဲ့ပူပါရဲ့ရှင်အီတလီ classic အရသာကိုလိုချင်တယ်ဆိုလို့ရှိရင် pecorino cheese ကိုတုံးရပါမယ်အကယ်၍အဲ့ဒါမရခဲ့လို့ရှိရင်အစားထိုးအနေနဲ့ parmigiano reggiano နဲ့ parmesan cheese ကိုတုံးလို့ရပါတယ်အကယ်၍ကိုကအဲ့ဒါတွေကိုမတုံးဘဲနဲ့တခြား cheese ကိုတုံးမယ်ဆိုလို့ရှိရင်တော့ဈေးပေါ်တဲ့အရသာထွက်ပြီး classic version ရမှာမဟုတ်ပါဘူးเนาะဒီလို classic version နဲ့ချက်တာကကြက်တာနဲ့ချက်ချင်းပူပူလေးစားမှာပို့ပြီးတော့အရသာရှိတဲ့အတွက်ကြောင့်ကျမကတခါတည်းစားလိုက်တော့ပါတယ်ရှင်ဒီလုံသီးလေးကစားတောက်ဆိုင်ပိုင်ရှင်တွေအတွက်ရောအင်ရှင်မတွေအတွက်ရောအကျိုးရှိမယ်လို့မျှော်လင့်ပါတယ်ရှင်အားလုံးပဲကျေးဇူးပါ